အားလုံးပဲမင်္ဂလာပါခင်ဗျာ။ရေလင်းရောင်ယူကျူချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့မှာကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ ဖီဗုတ်မှာကိုယ့်ရဲ့ဖီဗုတ်အကောင့်ကိုကျွန်တော်အတက်ဖရန့်ပိတ်ပြီးတော့ဖော်လိုဝါဖွင့်ဖွင့်နေလေးကိုအစာဆုံးပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဖော်လိုဝါဖွင့်နေတဲ့မိတ်ဆွေတွေအနေနဲ့ဒီဗီဒီယိုလေးကိုစုံထီးကြည့်ဖို့အတွက်တိုက်တွန်းလိုပါတယ်ခင်ဗျာ။ ဗီဒီယိုလေးကိုစပြီးကြည့်လိုက်အောင်ကျွန်တော်ပထမဦးဆုံးအနေနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာယခုလက်ရှိအချိန်မှာကျွန်တော်တို့ဒီ အောက်ဆုံးနားလေးမှာကျွန်တော်စက်တင်အပိုက်ပဲစီဆိုတာလေးတွေ့ပါလိမ့်မယ်ခင်ဗျာအဲ့စက်တင်အပိုက်ပဲစီဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါအဲ့လိုနှိပ်လိုက်ရင်တော့ကျွန်တော်ဒီနေရာမှာစက်တင်ဆိုတဲ့စာလေးပေါ်လာလိမ့်မယ်ပေါ့နော်ဒီအဲ့စက်တင်ဆိုတာလေးကိုတစ်ချက်ထပ်နှိပ်ပေးလိုက်ပါခင်ဗျာစက်တင်ကိုနှိပ်ပေးလိုက်ပြီဆိုရင်တော့ကျွန်တော်အောက်ကိုနည်းနည်းထပ်ပြီးဆွဲပေးလိ
ဒီနေ့ကျွန်တော်တို့ဒီအဖွင့်ထားခြင်းနဲ့ဆိုရင်တော့ကိုယ်ကမပိတ်ချင်ဘူးအဒက်ဖရန့်ဖွင့်ထားခြင်းနဲ့ဆိုရင်တော့ဒီအဆင့်ကိုလုပ်ဆရာမလိုပါဘူးအဒက်ဖရန့်ပိတ်ချင်တယ်ဆိုရင်တော့ကျွန်တော်ခုပြရတဲ့တိုင်လိုက်လို့ပါ How be very fine and contact you ဆိုတဲ့ကောင်းလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီကောင်းလေးကိုတစ်ချက်နှိပ်လိုက်ရင်ကျွန်တော်အပေါ်ဆုံးမှာရှိတဲ့ Who can send you a friend friend regret ပေါ့နော်ပြောချင်တာကိုယ်ဘယ်လိုလူမျိုးတွေကလာအပ်တာကိုပဲလက်ခံခြင်းလဲဆိုတဲ့ဒီကောင်းလေးပေါ့နော်အဲ့ကောင်းလေးကိုတစ်ချက်နှိပ်ပြီးလိုက်ပါခင်ဗျာ အဲ့ညမှာကျွန်တော်ကတော့ everyone ဖြစ်နေပါတယ်။Everyone ဆိုတာကတော့မြည်သူမဆိုလာအဲ့လိုရရတယ်ပေါ့နော်။Facebook အသုံးပြုသူတိုင်းကျွန်တော်ကောက်ကိုလာအဲ့လိုရရတယ်ဆိုရဲ့အဓိပ္ပာယ်ပါ။ကိုကအဲ့လိုမျိုးမထားခြင်းဘူး။ကိုဖရန့်အဲ့လိုမျိုးမထားခြင်းဘူးပေါ့နော်။ဟိုဘယ်သူမဆိုလာအဲ့လိုရရတဲ့ပုံစံမျိုးမထားခြင်းဘူးဆိုရင်တော့အောက်ကတကူကိုရွေးပေးထားလိုက်ပါခင်ဗျာ။ဖရန့်အော်ဖရန့်ပဲ
အချင်းနဲ့လိုကကိုယ့်အကောင့်ထဲမှာ friend ဖြစ်ပြီးသားလူတရားအောင်နဲ့ friend ဖြစ်နေမှလာအဲ့လိုရမှာပေါ့နော်အဲ့လိုပုံစံမျိုးပါ manual friend ဖြစ်နေရဲ့သူမှသာလင်းလာအဲ့လိုရမှာပေါ့နော်ဒီကောင်လေးရွေးပေးလိုက်ပါအဲ့လိုမျိုးထားချင်တယ်ဆိုရင်ပေါ့နော်ပြီးရင်တော့ back key လေးနဲ့ပြန်ထွက်ပေးလိုက်ပါဟောနောက်တစ်ခုကျွန်တော်တခါတည်းပြောချင်တာကျွန်တော်တခါလေးကြရင် Facebook မှာကိုယ်နဲ့ friend ဖြစ်နေတဲ့လူတွေကိုပေါ့နော် friend ဘယ်နှယောက်ရှိတော့ကို friend တွေကဘယ်သူတော့အခြားလူတွေကိုမပြသိချင်ဘူးမမြင်စေချင်ဘူးပေါ့နော်မမြင်စေချင်ဘူးဆိုရင်အခုပြတဲ့အတိုင်းလေးလည်းလုပ်လို့ရပါတယ် Who can see your friend list ဆိုတဲ့ကောင်လေးပေါ့နော်ကိုယ့်ရဲ့ friend list ကလေးပေါ့အဲ့ကောင်လေးကိုလည်းဖျောက်ထားလို့ရပါတယ်ဒီ Who can see your friend list ဆိုတဲ့ဒီကောင်လေးပါအဲ့ကောင်လေးတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်ဒီနေရာမှာမိတ်ဆွေတို့ကဒီအပေါ်ဆုံးက public ဆိုတဲ့ကောင်လေးပေါ့နော်ဒီ public ဆိုတဲ့ကောင်ဒီကောင်လေးပေါ့နော်အဲ့ public ဆိုတဲ့ကောင်လေးထားမယ်ဆိုရင်တော့ဒါကိုယ့်ရဲ့ friend list ပေါ့နော် friend list ဆိုတာကိုယ့် Facebook account ထဲမှာရှိမြ friend အယောက်ကြီးအတွက်ဘယ်နှစ်ယောက်ရှိတော့2000ရှိလား3000ရှိလားဒါမှမဟုတ် 4-500 ရှိလားပေါ့နော်ကိုယ့်မှာ friend ဘယ်နှစ်ယောက်ရှိလဲပြီးတော့ကိုယ့် friend ကဘယ်သူကြီးလဲဒီလိုမျိုးတူးချင်းစီကိုမြင်ရမှာပဲဖြစ်ပါတယ်ဟိုမြည်သူမဆိုပေါ့နော် Facebook account တန်းကမြင်ရမှာဖြစ်ပါတယ်ဒါကြီးမကြိုက်ဘူးဆိုရင်ဒီဟာကိုမထားပါနဲ့ကြိုက်ရင်ထားလိုက်ပါနောက်တစ်ခုကတော့ friend ပေါ့နော်ကိုယ်နဲ့ friend ဖြစ်နေတဲ့လူလောက်ကိုပဲကိုယ့်မှာ friend ဘယ်နှစ်ယောက်ရှိလဲမြင်သိချင်းနေဆိုရင်ဒီ friend ကိုထားလိုက်ပါဟိုနောက်တစ်ခုကတော့ဟို only me ပေါ့နော် only me ကတော့ဟိုကို့မှာ friend ဘယ်နှယောက်ရှိတော့ကို့ friend ကဘယ်သူရုံးဆိုတော့ဘယ်သူမှမြင်ရမှာမဟုတ်ပါဘူးကို့ friend list ကိုဖျောက်ထားခြင်းနဲ့ဆိုရင်တော့ဒီ only me လေးကိုကျွန်တော်ရွေးထားတယ်လို့ပဲဒီအပြာစက်ကလေးရွေးပေးလိုက်ပါတော့ကို့က public ထားခြင်းနဲ့ဆိုရင်လည်း public ထားပါဒါမှမဟုတ်ရင်ဒီ only me မပေါ်ဘူးဆိုရင်ကျွန်တော်ဒီတစ်ခါတည်းကျရင်ဒီလို only me ပြောင်းနေတတ်တယ်ပေါ့နော်ပြောင်းရင် simo ဆိုတာလေးကိုနှိပ်ပြီးဒီ only me ကိုရွေးပေးလိုက်ပါခင်ဗျာဒါ friend list ဖျောက်ဖို့ဖျောက်နည်းလေးပါဒီအောက်ကကောင်တွေကတော့လုံးစရာတိတ်မလိုပါဘူးခင်ဗျာပြန်ထွက်လိုက်ပါမယ်ဒါကတော့ကျွန်တော် add friend ပိတ်ပုံပိတ်နည်းနဲ့ friend list ဖြောက်ပုံဖြောက်နည်းလေးဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ follower ဖွင့်မယ်ပေါ့နော်။အဓိက target ကဒီဟာပါ။ဟို follower ဖွင့်မယ်ဆိုရင်တော့ follower ရဲ့ public comment ဆိုတာဒီကောင်လေးရှိပါတယ်။အဲ့ follower ရဲ့ public comment ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ။ကျွန်တော် follower ဖွင့်နေတယ်ဆိုရင်ပထမဦးဆုံးပါရင်လောက်ရမလဲဆိုရင် you can follow me ဆိုပေါ့နော်။ you can follow me ဆိုတော့ကိုယ့်ဘယ်လိုလူမျိုးတွေကဟို follow လို့ရမလဲပေါ့။အဲ့ဟာကတော့အရေးကြီးပါတယ်။ကျွန်တော် follower ဖွင့်မယ်ဆိုရင် follower အဓိကတိုးချင်တယ်ဆိုရင်တော့ဒီနေရာမှာpublic ထားပေးထားရမှာဖြစ်ပါတယ်ဒါဘယ်သူမဆိုကို follow လုပ်လို့ရတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီ public ကိုရွေးပေးလိုက်ပါ
ဒါမှမဟုတ်ဒီ Problem you even at general the duty at the website friend you be time as you know. Go my follower, Tayashila, Tatanshila, Tadanshila, no, I don't know. Follow up and Yashila Surao, go never friends at Lulawe, Miamma, Pepare, Tajamu take the same of Jibau, John Pablo Be, Talibono. Go follow all Lumin the Jim with the Cardi Jamono. Go your follower Lumin Loma, Bruma, Mindy Jims, and only Mila Taluyabar, General Pablo Be Taliban, no? Yamana goes alone, Pablo Taliban. Taro follow up him of any liver, Tina Guago. Public time is in a follow up when I am in a bit on my web about it. Now, the good John Lutter Calabia Labame. General, yeah, John Tacarijan, Fibu Mark on a poor eating, I want not an ordinary like the poor, Palulu Murio. Where come and when we yellow yardage and labor, the Calijan, Kuau, set down a poor, you know, the Calijan, like Common Lugian, who have young people, John, one of Blue Jam, and General, the poor damn you do have saying, Kuya, poor. A child from Hotel Rivono, dear from Hotel Rivono, when we may use the Jims in a big yabba, Blue Bayamless or John Public Book Commands already, Agun Natasuela Liba, Natasuela and Joe, Dinama, Public Valishiba, the General Gubia Walagonibo, not John Mianina Jabi, Mian Cinema Soluba. Digonibo, John Public will you be time saying, no, but do my so, Koya Gagula Vido, or Then the Yabu and Common when you do Yanima, Pibare, Dinama friend or friends who are gone, you, the Abjazakli, you be lame saying, no. Men we are friends of a go, common when you do Yadomabono. The friend you time as you know that go nothing engine pick it, shed that we love a go, common when you do Yadomaba, a child do you when you do Yamamuda Bakumia, I am a friend where you be like that. Common when you do meow, friend who the air do we? Common when you do meow, no, John, friend big and illy one. Oh, not the cool guard or general the carabe jabber like Domagano, Johnny, I never put you away, Yamashi. The go ye Facebook profile, mono profile, a cargo, John Tacarija, and go never from that do you, Mimianzi, and web, go ye Facebook cargo, film a shabby door, Niki like this, and you know, the profile bone, cover put to love and music in a party, then Halle, Mimianzi, and you say, Dinama Pelu Yabare, public profile and phone so well, no, I can't leave, you know, Dinama friends who are you be Taliba, the can't leave, no. General good has a newly friend, you be Talibans, you know, that general ye Facebook. A cargo, then a gym moved there to the we are when Shadak come to my babu written Halas or Long One Yama Mobile Kumya. We do lia dila Babakamya. Geno channel you, when you should be there, mix with you, two gins you let two veggies do ten shiba Kamya. Geno Geno channel, when you should come to my assembly, so you know, we be and live when be my Geno channel, when you should be the Lubare Kamya. Johnny Lee, tell Lara come to my lay, mix with you to a cacamish you, so eh. ဒီဗီဒီယိုကြောင့်ညာလေးတက်လာတဲ့ခါမျိုးမှာမကြော်ဘဲနဲ့ကြည့်ပေးသေးကြပါလေခင်ဗျာကြောင့်ညာလေးကိုမကြိုက်ဘူးခက်ခဲရှိရဆိုရင်တော့ကြော်လို့ရပါလေခင်ဗျာကြောင့်ညာလေးကြည့်ပေးတဲ့မိတ်ဆွေတွေကြောင့်ညာလေးကိုဝင်ရောက်ကြည့်ရှုပေးတဲ့မိတ်ဆွေတွေကိုလည်းအထူးထူးထူးပဲကျေးဇူးတင်ရှိပါလေခင်ဗျာဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာ